ဒီအမေရဲ့ကံတော်ကြီးတိတ်တပုတ်ဖြစ်တယ်ပရိသတ်များတောက်ဆိုထားတဲ့တိတ်တပုတ်ပန္တရားကျောင်းစင်းကျောင်းဆရာကအများကျောင်းသားလေးများရဲ့တောက်ဆိုထားတဲ့အမေရဲ့ဘဝမှတ်တိုင်တိတ်တပုတ်ပရိသတ်နဲ့အမေနဲ့ထပ်တူထက်မြက်ခံစားရတော့တိတ်တပုတ်ကိုတောက်ဆိုထားခြင်းကြောင့်မခုရညံ့ကိုဆိုပြရစီမဟူရမြတ်များလို့စီအကြပ်ကိုရှာရလို့အတီမင်းနဲ့ကိုနဲ့ဘော်ရီပြန်လဲဆုံးလီကိုဟဲ့လာရီအသေးကြီးမြောက်ရီကျမဘဝနဲ့ပေါင်းဆက်ပြီးဒါပေမဲ့ဒီပါဝေးကြီးတိုင်းဝိုင်းရောချစ်ပါကလေးရုပ်ဆရာများကကြီးဆက်ကြတယ်မောင်မိုက်တော့ညလာမတာတော့ညဒီတင်းကြီးကတော့လေဒီတင်းကြီးရဲ့ဘဝကိုလှလာလေးလေးစားထားတာကျမရဲ့ဘဝကမဟုတ်ရညပါဘူးမဟုတ်ရဆိုတာကအမဲအမောင်နဲ့ပါအမောင်ဘူးတွေညညမှာပျောက်ဆုံးနေတဲ့အခလေးကိုလက်ရှာလို့တွေ့ပါမလားအကိုရဲ့ရောက်ဆုံးနေတဲ့အကတန်ကြီးတက်နေရောကို
မေအဲ့ဒါတန်ကြီးတော့မဟုတ်ဘူးအဲ့ဒါကြိတ်ရမှာမေအဲ့ဒါကြိတ်ကြံကြိတ်ကြံ ကျမပျောက်ဆုံးနေတဲ့အခလေးကိုပြန်ရှာလို့တွေ့ဒီအခလေးကပြန်ပြုတ်ပြင်လို့ရနိုင်ပါတော့တိတ်ဆိုတာနေကောင်းတဲ့အရာမဟုတ်ပါဘူးအတိတ်ဘုရားစက်ကြောင်းပြန်ပြောင်းမှစဉ်းစားမိတယ်အော်ပရိသတ်ကတချို့ကဒူလို့အတရားပြင်းနေပြီအလွန်မြင်ပြီးလေးတိတ်မှပါကျမဘောကငိုခဲ့ရလွမ်းခဲ့ရစိတ်ခဲ့ရတာချစ်ပြတဲ့တည်းအတိဆုံးပါ